လက်တော့ကိုဗစ် -19 ဒုတိယလှိုင်းဖြစ်စဉ်တွင်တင်ငမ်းကျွမြို့နယ်အတွင်းပို့တွေ့လူနာအများဆုံးတွေ့ရသောမြေစုံ KTW Karaoke Restaurant ကိုဥနေမောင်၏သားနေရေသွေးအောင်ဖွက်လထားသည်ဆိုကအသက်ကြီးပြတ်ပြောသူမှုမှာမဟုတ်မှန်ကြောင်းဥနေမောင်က၎င်း၏လူမှုကွန်ရက် Facebook စာမျက်နှာကနေတင်ပြပြောဆိုခဲ့ပါတဲ့ဥနေမောင်ကပြောကြားရာတွင်ယင်း KTW သည်မဖွင့်ငင်ကပင်တာဖိုလာပြေးပိုင်တယ်အောင်အောင်ပြောပြီးဖွင့်ပြီးချိန်တွင်လေဝေတာလေးများကို ပဆိုင်ကဘယ်သူလဲမေးရင်ပြောရမရပါကြောင်ခုတ်တောင်အောင်အောင်ဖြစ်အောင်ရေးများမဝွန်အောင်နီးပြူဟာတုံးထားကြောင်လေရေးစကံပြောပြချက်အရာတိရသီးဟူရေးသားထားပါတယ်ဆလတ်ပြီးနေရွှေတို့အောင်မှာအများတင်တယ်လို့လုပ်ငန်းကြီးများလည်းမရှိသည့်အပြင်ကီတီဝီကလည်းများဖွင့်ရမဆိုထားနဲ့တွားရောက်လိမ့်ပေမရှိပါထို့ကြောင့်မနာလိုဝန်တိုမစ္စတရစိတ်ဖြင့်နာမည်ဖြတ်မှုများသည့်လုံးဝမဟုတ်မှန်ကြောင်တိဒီအပ်ပါသည်ဟုဖွင့်လာဖြစ်ခေါ် ကိုနေရှိသေးအောင်ဖြာခင်ဖြစ်သူဥနေမောင်က၎င်း၏လူမှုကွန်ရက်စာမျက်နှာမှာကြီးသားဖော်ပြထားပါတယ်ဒီလိုစိတ်ဝင်စားကြကောင်းတဲ့အကြောင်းအလေးတွေကိုနေ့စဉ်တိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားနိုင်ပါတယ်အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်ကလေးကိုပိုင်ဆိုင်နိုင်ကြပါစေ